ကျွန်တော်ဒီနေ့တော့ lesbian reading practice အစီအစဉ်မှာ and noodle soup shop ဟောက်ဆွဲပြုတ်ဆိုင်ဆိုတဲ့ subject တူလေးကိုဖတ်ပြီးတော့ဒီမှာပါတဲ့အသုံးအနှုန်းတွေဖြစ်တဲ့ phrasal verb တွေ idiom တွေ collocations တွေကိုလေ့လာကြည့်ရမှာဖြစ်ပါတယ်ညာ subject တွေကကျွန်တော်စာကြောင်းရေးအားဖြင့်၅ကြောင်း၆ကြောင်းတော့သာရှိပါတယ်အဲ့စာကြောင်းထဲမှာပါတဲ့ဝဟာရတွေကိုလေ့လာပြီးတော့ကျွန်တော်တို့ lesbian case ပါလေ့ကြည့်ရမှာဖြစ်ပါတယ်ညာကြည့်ရအောင်ပါTucked away in a quiet alleyway, the noodle soup shop is a hidden gem in the bustling city. Every morning, the aroma of simmering broth wafts through the air, drawing in hungry customers from far and wide. The owner, Mr. Tanaka, takes pride in his craft, often going the extra mile to ensure each bowl of soup is made with love and care. Regulars swear by his special recipe, claiming it's the best thing since sliced bread.Whether you're craving a comforting bowl of chicken noodle soup or a spicy bowl of ramen, this shop never disappoints. Tucked away in the quiet alleyway, the noodle soup shop is a hidden gem in the bustling city. ဘာကျွန်တော်အနည်းနဲ့တားထားတဲ့အသုံးတွေကိုလေ့လာအောင်ဖြစ်ပါတယ်။ဘာသာပြန်ကြည့်အောင်နော်။ရှုပ်ထွေးလာတဲ့မြို့ပြရဲ့တိတ်ဆိတ်တဲ့လမ်းညွှန်လမ်းညာတစ်ခုကြားမှာခေါင်းဆက်ပြုတ်ဆံကြီးကတိမ်မြုပ်လျက်ရှိနေပါတယ်။ကျွန်တော်ဒီမှာ Tucked away ရဲ့ alleyway ရဲ့ hidden gem ရဲ့Bustling city is. တော့လေးခုကိုလေ့လာမှာဖြစ်ပါတယ်ဆက်ကြည့်အောင်ပါ။ရွာသူလေ့လာမှာတော့ tuck away ဆိုတဲ့အသုံးဖြစ်ပါတယ်။အတူတိတ်ပြန်ရှောက်ဖွင့်ရခက်ခဲသောဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်။ဥပမာကြည့်ပါ။ Van's house is tucked away at the end of the road. Van အိမ်ဟာလမ်းဆုံးမှာရှောက်ဖွင့်ရခက်ခဲတယ်။ဆက်ကြည့်အောင်ပါ။နောက်တစ်ခေါက်တော့ alleyway ပါ။ဒီအတိတ်ပြန်တော့အဆောက်အများကြာရှည်ရှိမှသောလမ်းဆိုတဲ့အတိတ်ပဲဖြစ်ပါတယ်ခင်ဗျာဥပမာကြည့်အောင်ပါ She walk quickly down the alley alley လို့လည်းကျွန်တော်တို့ခေါ်လို့ရှိပါတယ်သူမဟာလမ်းကြားထဲကိုလှည့်မြန်သွားလမ်းရှောင်သွားခဲ့တယ်ဆက်ကြည့်အောင်ပါနောက်တစ်ခေါက်တော့ hidden gem ဖြစ်ပါတယ်ကြည်ကြည်ပြန့်ပြန့်မသိရှိကြသေးသောဆိုတဲ့အတိတ်ပဲဖြစ်ပါတယ်ခင်ဗျာဥပမာကြည့်အောင်ပါ The little posters on the corner turns out to be a hidden gem with rare books လမ်းအထိုးမှာရှိတဲ့ဆောက်ဆိုင်လေးဟာရှားပါးဆောက်တွေနဲ့ကျကျပြက်ပြက်မသိရှိကြတဲ့နေရာတစ်ခုဖြစ်ပါတယ်။ဒါတော့တတိယတစ်လုံးဖြစ်ပါတယ်။တတိယတစ်ခုဖြစ်ပါတယ် hidden gem ကျကျပြက်ပြက်မသိရှိကြသေးသောဆိုတဲ့အတိတ်ပဲဖြစ်ပါတယ်ဆက်ကြည့်အောင်ပါ။နောက်တစ်ခုတော့ bustling city ဖြစ်ပါတယ်။သူ့အတိတ်ကတော့ပြားပတ်ခတ်နေသောမြို့ကြီးပေါ့နော်။သူကလူတွေအတန်တွေလှုပ်ရှားမှုတွေနဲ့ပြည့်နှက်နေတဲ့မြို့ဖြစ်ပါတယ်။ဥပမာကိုကြည့်အောင်ပါ။ The bustling city was full of people and noise.ပြမခန့်နေတဲ့မြို့ကြီးမှာလူတွေအတန်တွေနဲ့ပြည့်လျက်ရှိတယ်ဆက်ကြည့်အောင်ပါ Every morning the aromas of simmering broth wafted to the air drawing hungry customers from far and wide ဘယ်နဲ့ကနေမှာလည်းတူပါလာတဲ့အသားပြုတ်ရေနံကအနီးအဝေးမှာဆောင်းနဲ့ဖောက်တဲ့တွေကိုဆွဲဆောင်နေပါတယ်ဒီမှာကျွန်တော်တို့ vocabularies အသုံးတွေအများကြီးတွေ့ရပါတယ် broth ရှိမယ်အနီးနဲ့ပြထားပါတယ် waft ရှိမယ်draw in ရှိပါတယ် from far and wide phrasal verb တွေ collocations တွေနဲ့တခြား vocabularies အသုံးတွေကိုလေ့လာအောင်ဖြစ်ပါတယ်ဆက်ကြည့်အောင်ပါ draw in လေ့လာမှာတော့ draw in phrasal verb draw in ဖြစ်ပါတယ်သူကဆွဲဆောင်ပြီးပါဝင်ပတ်သက်စေသည်ဆိုရဲအတိတ်ပဲဖြစ်ပါတယ်ဥပမာကိုကြည့်အောင်ပါ the stores pizza drew in a lot of customers ဒီ store ရဲ့ကြည့်မတဲ့အယောင်ပွဲတော်ကဖောက်တဲ့အမြောက်အများကိုဆွဲဆောင်တာလေဒါတော့ကျွန်တော်တို့ phrasal verb ဖြစ်ပါတယ် draw in ဆွဲဆောင်ပြီးပါဝင်ပတ်သက်စေသည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်နောက်တစ်ခုကတော့ collocation တွဲလုံးဖြစ်ပါတယ် from far and wide နေရာအနှံ့ပြားမှာဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဥပမာကိုကြည့်ပါမယ် people came from far and wide to see the house လူတွေနေရာအနှံ့ပြားနေပြီးတော့အိမ်ကိုကြည့်ဖို့လာကြတယ်ဆက်ကြည့်အောင်ပါ the owner Mr. Tanaka take pride in his craft often going the extra mile to ensure each bowl soup is made with love and care မရှင်ဖြစ်တဲ့ Mr. Tanaka ကသူ့ဆိုင်ရဲ့လက်ရာပေါ်မှာအမြဲကုန်ရရှိပြီးတော့ဟင်းပွဲတိုင်းကိုစေတနာမေတ္တာတွေချက်ပြဖို့အမြဲကိုပုံမှန်ကအားစိုက်တတ်ပါလေဒီမှာကျွန်တော်အသုံးတစ်ခုကိုလေ့လာမှာဖြစ်ပါတယ် take pride in it going the extra mile เนาะဆက်ကြည့်အောင်ပါ take pride in something or someone ဒီကစောပတ်သက်တဲ့အခုခုအတွက်အလွန်ကျေနပ်သည်ဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ဥပမာကြောင့် if you don't take professional pride in your work you're probably in the wrong job အလုပ်မှာပညာရှင်မပီတာဘူးဆိုရင်မင်းအလုပ်မှားနေတာဖြစ်ရမယ်ဆက်ကြည့်အောင်ပါ
Go the extra mile. မျော်လင့်သည်ချက်ပိုမိုအင်အားစိုက်ထုတ်သည်ဥပမာကိုကြည့်ရမှာ She always goes the extra mile to help her colleagues with their projects. သူရဲ့လုပ်ငန်းကိစ္စတွေနဲ့အလုပ်စီမံကိန်းတွေနဲ့ပတ်သက်ပြီးတော့သူကအမြဲတမ်းပိုမိုအားစိုက်ပြီးတော့လုပ်ကံနဲ့ရှိတယ်။ဆက်ကြည့်ရမှာ Regulars swallowed by his special recipe claiming it's the best thing since sliced bread.我们上次的旅游都也累啊，刚刚那个刚走马路，开马苏家吧嘞，里面就是 regulars，regulars R E G U L A regular， 那么 S 吧嘞 ，regulars 啊，就是 noun 去吧嘞，我们山东都名字嘞特别多嘞 ，S W E S swells 啊，开马标注的是嘞，那这边没习惯嘞，那不然嘛 ，be the best thing since sliced bread 搞了 ，idiom 都去吧嘞，然后嘞就是塞比了力量嘛去吧嘞，呀，再讲嘛。Be the best thing since sliced bread. EDM don't pick on it. Account of account of things ready to pick on it. Umaujiama. Some people don't like the colorful clothes and other things. The red suit is the best thing since sliced bread. Surely, like young son, yeah, a whistle, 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 be the best thing since sliced bread. Account of account of things ready to pick on it. Sajiama.Whether you're craving a comfortable bowl of chicken noodle soup or a spicy bowl of ramen, this shop never disappoint. They had just that house where people were signing something, who says that ramen house where people were signing something, signing the other thing or lumaja, aroma, chisel, hoba. So, the bar crave, see how they are craving, yeah, David, Gia, Chipane, Setiama.အစတို့ကလား CRV crave ဖြစ်ပါတယ်တခုခုအလွန်လိုချင်ပြီးလိုချင်ပြီးဆိုတဲ့အခြေအနေဖြစ်ပါတယ်ဥပမာကြည့်အောင်ပါ Malian children crave attention ကလေးငယ်များကအာရုံစိုက်တာကိုအလွန်လိုချင်ကြတယ်ဒါတော့ကျွန်တော်တို့ subject တွေကိုဖတ်ပြီးတော့အတုံးတွေကိုလေ့လာကြတာဖြစ်ပါတယ်ခင်ဗျာ subject တွေကိုနားထောင်ကြည့်ပါ like ဖတ်ကြည့်ပါဘာသာပြန်ကြည့်ပါပြီးတော့မာဒီမှာပါတဲ့ idioms တွေ phrasal verb တွေ collocations အတုံးတွေကိုလေ့လာကြည့်ပါကျေးဇူးအား